တင်းစတာပွိုင်းတို့ရဲ့ best shot 3 series game 1လေးကနေပြီးတော့အားလုံးပြန်လဲပြီးကြိုဆိုလိုက်ပါတယ်เนาะကျွန်တော်တို့ offer ကုန်ပါပဲ bro เนาะ coach ကစဇေယဆိုတော့ zidinia မှာ naomi ပဲပြောင်းသွားတယ်เนาะကျန်တဲ့ player တွေအကုန်လုံးကဒီလူတွေပဲเนาะကျွန်တော်အရင်ကြီးဘာမှတော့ကျွန်တော်တို့ထူးထူးခြားခြားပြောင်းလဲသွားတာမျိုးတော့မရှိဘူးပေါ့เนาะ yeah အားလုံးလည်းမြင်နေတိုင်းပါပဲညီကိုတို့အားလုံးလည်းမြင်နေတိုင်းပဲပေါ့နော်။ဘာမှတော့ကျွန်တော်ပြောင်းလဲသွားတာမျိုးမရှိဘူးပေါ့နော်။ဆိုတော့ဘာမှတော့ဒါကျွန်တော်တို့အင်ဂျလာနဲ့ဟိုင်းလို့နေဆိုတော့တောက်တာတော့တောက်နေတော့ကျွန်တော်တို့ aggressive ဆန်နဲ့ zippy ရဲ့ goal line နဲ့save ဖြစ်အောင်ဆော့နိုင်တယ်ကျွန်တော်တို့ silent ရဲ့ goal line ကိုတော့ရှင်ကြည့်ရမှာပဲနော်။ဆိုတော့ဘာမှလည်းကျွန်တော်တို့ fan ဒီဘာညာ ban လာတယ်နော်။ကျွန်တော်ဘာမှလည်း zushin ban လာတယ် chip ban လာတယ်ကျွန်တော်ဘာမှတော့ zack ban လာတယ်ကျွန်တော်ဘာမှတော့ harabusa ban လာတယ်ပေါ့နော်။ဆိုတော့ second pin နဲ့ third pin နှစ်ကောင်လုံးကတော့ကျွန်တော်ယူပြအောင်မယ်ဗျာ။ဘာတွေမြန်ဖြစ်သွားမလဲပေါ့နော်။ CP vs sign လာတာယူ။ဘယ်သူနိုင်သွားမှာလဲ။ဘယ်သူကနိုင်သွားမှာလဲ။ Harry Golin เนาะ Harry Golin နဲ့ဒီဘက်ကကျွန်တော်တို့တွေပိုင်းလေ။ Harry Golin နဲ့ကျွန်တော်တို့တွေလင်နဲ့เนาะလင်ဂျန်ကန်နဲ့ဒါတွေတကယ်ကြည့်ကောင်းမယ်ဒါတွေ။တကယ်ကြည့်ကောင်းမယ်ဒီဘွယ်က။ chat chat W chat W chat W Let's go. Okay, so အဲ့မှာတော့ခလုံးတွေတော့ကျွန်တော်တို့ FRI လည်းပစ်သွားတယ်เนาะ goal line လေးစိတ်ဝင်သားတယ် silent တော့ goal line လေးလောက်ပါအောင်မသက်စီကန်ညကျန်းနေတာကြည့်ဦး Oh my god. Okay, so ဆရာကြီးကလည်းเนาะဘေးနားမှာတော့ drop လေးတွေတော့ကျွန်တော်တို့ဒီရှာလေးဘာညာလေးစမကလာလေးလုံပြီးနေတဲ့နေသားမျိုးလေးတော့မြင်ရတယ်ပေါ့เนาะကြည်လာတော့ကြည်ရမှာပဲညီတို့တတ်နိုင်အောင်ဟွန်းဒီဘွားတကယ်ဟိုက်ဒီဘွားတကယ်ဟိုက်မှာညို့မနောက်ဒီဘွားတကယ်ဟိုက်မယ်ပွဲတော့တော့ကြဒီပွဲကတော့တကယ်ဟိုက်မှာကဲဆိုတော့ကဘာလုံးမှာလဲဘာလို့လုံးမှာလဲဟယ်လိုကိုသိဆက်ခွင့်ရှယ်ပြောမှာချဲနိုင်မို့လားနိုင်ကြားလာကိုသိအေးချဲကြားကြိုင်မို့ခုနကမဟုတ်ကွာမိမ Wi-Fi ညို့ဆွဲဖြုတ်သွားလို့လို့မိန်းမလိုင်းကြော်သွားတော့မှလိုင်းစရင်နောက်တစ်ခါထပ်ခွဲလိုက်တော်သေးတယ်စွဲရအောင်နိုင်ရတော့ပြေပါတယ်ကဲဆိုအဲ့မှာတော့ကုလားတယ်တော့ကျွန်တော်ရေ Justin Naomi တွဲလုံးတော့မဟုတ်ဘဲနဲ့ Zidi နဲ့ Justin တွဲလုံးဖြစ်သွားတော့ဗောနော်ကန်အောင်တော့ကျွန်တော်လင်ပေးထားတယ်နော်ကျွန်တော်ရေ login ကျွန်တော်လင်းနေပါတယ်ကိုင်မယ်ဒီဘက်မှာ Angela နဲ့ Alpha နဲ့တွဲလုံး high လို့ကြီးလဲပါတယ်ဆိုတော့ bro tin star point line edge တောက်နေတော့ဒီဘက်မှာ lunos တွေပါလဲ ban ဟာ harry တကောင်နေနဲ့ဖြိုလို့ကလွယ်ပါမလား silent တော့ silent တော့ကျွန်တော်တို့တွေ luno မပေးထားဘူးဗောနော် silent zb အခန်းစီကြည့်ရတယ်လာဒါကြီးတွေ့လားတွေ့လား chat တွေ့လား chat နော်ပြောနေတော့ bro blank ကလဲအဲ့ဒါကြီးကိုပြောမှာလို့ bro တကယ်ကျွန်တော်တို့ကလဲအဲ့ဒါကြီးကိုစိတ်ဝင်တာ zb versus silent ပဲတချိန်လုံးကကျွန်တော်တို့ဖဲကွန်မှာဂိုးနေရဂိုးလိန်နေရဝိုင်းလူနေရတဲ့ဒီနှစ်ယောက်ကတည်းကဘယ်သူကပို့ပြီးတော့ကောင်းလဲဆိုတာမျိုးကိုတိုက်ဒီဘွဲမှာသွားကြည့်အောင်လာရဲ့ဟောကျွန်တော်တို့ဘယ်သူကရှင်ပြီးတော့တိုက်ငါတို့ကစတောင်းပါသေးလဲဆိုတာကြီးကိုသွားကြည့်အောင်လာရဲ့သဘောပေါက်လာညီတို့ Let's go Let's go ကဲဒီဘက်မှာတော့နှစ်ကောင်ပဲအောင်ဝင် Silent Hero တော့နောက်ဆုံး Last Wave မှာထုတ်မှာနော်ဒီဘက် Harry နဲ့ချင်ထဲရမှာဆိုတော့လေဟုတ်တယ်လိုလီတာ Harry ဟွာအင်းမင်းဖြစ်လာမှသိလားလိုလီတာနဲ့ဟွာနဲ့ဟာနာဘီလားဟာနာဘီမင်းဖြစ်လာအကိုသေးအဲ့တို့ကပြောမှာကိုသေးဟာဒီဖန်ဟိုအေးကြီးဟာအဲ့တို့နဲ့သွားဆောင်ထိုက်ရှုံးသွားအောင်လို့ပြောလိုလီတာနဲ့ဒီနဲ့သွားဆောင်တာဟာထိုက်ရှုံးသွားဒါအင်ဒို AB ဘရန်လာလိုက်အင်ဒို AB ဘရန်ရှုံးတယ်အင်ဒို AB ဘရန်2 1နဲ့နိုင်သွားရဲ့ဆိုကြတာတော့မနိုင်ဘူးလေ1 1ဖြစ်သွားတာနော်အလားတော်ပြီပေါ့ကဲဆိုတော့အဲ့မှာတော့ကုလောနေတော့ကျွန်တော်မက်သစ်စီဘာကနောက်ဆုံး last pin နှစ်ကောင်လေးတော့ထုတ်အောင်မယ်နော်ဘာထုတ်မလဲဘာလေးများထုတ်မလဲအင်ဒို AB brand တော့ broken drop နဲ့ broken ဖြစ်သွားပြီဟုတ်တယ်ကမလာနဲ့လိုင်လီယာနဲ့ဒါကမလာ pick လေးလည်းသဘောတော့ကြာတာတော့အမှန်ပဲဒါကြီးကမလာဆိုရင်လည်း cost of blood ဒီဘာကြီးနဲ့ချိတ်ကျွန်တော် zidi ရဲ့ဒါ hero တကောင်များဖြစ်နေမလားပေါ့နော်ဟို silent drop ကတော့ hanabi လည်းဖြစ်ဖို့များသလိုဒါဘာကြီးရှိသေးလဲ goal line မှာSilent Hero မသိပါရဲ့။အော်ဟန်နာဘီပဲ။ကြိုက်တယ်ညီတို့ကြိုက်တယ်ကြိုက်တယ်ကြိုက်တယ်ဟာတို့။ Tin Star Point ပဲနော်ကျွန်တော်တို့ဒီဘက်ကဘာပါလဲဟိုကျွန်တော်တို့ Medicine Blank Medicine ဘလူးမြင်လဲ Blank ဘလူးမြင်လဲ Blank ဘလူးမြင်လဲ Blank ရှင်းရတော့ရှင်းပါပဲ။ရှင်းပါ bro ကျွန်တော်တခြားဟာကိုအရင်ကြီးရင်မခုန်ဘူး bro အဲ Silent vs Zippy ကိုကြည့်နေတာဟာတို့။ဆောင်းမိုင်းမှာလားကြီးက။နော်ဒါကြီးမှန်တယ်Silent vs Zippy တကယ်မိုက်မှာမနောက် Let's go Let's go
Silent visit. Sibby. Let's go. Let's go. Over gome, bro. Over gome, lion gajo. Zibinia, Zidinia, mazo. Now me, Mahoda, leave it. I generally go on what the lion of it, I am. No, I have to. Zibido. The silent you, TV, no. TV, die. Okay, no, Jorge, Madisi, Vesa, no, Jorda, 10 star boy, silent Vesa, Zibilo, Bio, in a Pullman, Lame, Dibueda, Nidara, Ku, Giama. Can in your department, Lame, Kaina, Evamaneda, Jor Shamian, in your fighter, Jang, Evono, Jor Drabgaro, Jorri, 10 star boy, Drabiga, Chausia, or Kaunino, so the Pagara, Jorri, Majidami, Mamiane, a Hanabu, Piamayama, Moino, Lulida, Hanabi, Dwellon, and Rotini, okay, Bonamor, Zibine, silent near Roshi, and him, and I do. No, silent. Yeah, Justin, eh, no, Lilia Banyale. Jomarit him apart, so okay, the shadow said Giama, one of Pamaro, Shane, Angela Mainabe, no Hanabi Loma, Towns over, Hanabi Matangema, Shangyo, Angela Ne, no Pong Babido, Chamapong and Lily, Niram, Yamaha, didn't stop playing later. Didn't see a little, Bolumiara, no, my sign land about Power Lazaro. Oh, but get your thingy in there, you mount me the son of Malazar, the son of Giama. How did not Lane as a Even when not power a quine in there, and nearly look pick any. Oh, man, so you know, high lore, a dama, no, high low phobia. High lore or dama, how the phobia go shin henny, but I'm a white F guard or die quine, who don't know, to draw you, name harm you do yard. I couldn't let do a lane in the byron and a seed hard a bime you. Tuat tu yar, orang. Dalam le, cerita pemandu kau yang sihat salur ya, orang. Di mana dafui banyak, memang sesuatu. Cepat ini lili alil ada cerita jia, memang. Tapi kalau cerita ini, injil lagi ya, cerita pubiu memang di la. Eh, hanabi itu cerita senarai la. Memang show ya. Awalnya memang dua pada dua cham lah. Tapi memang lain lain lain. Memang kau yang orang pihak baru jual memang. Referral lagi ni pihak ni asal le. Kau ni ni yang ni sih sama dia wow, orang. So, nama ni time memang ni ni li tu ini ini, orang. Tu ibu ada, tu ibu lagi ni orang. Tapi tadi memang lawa memang, orang. เออเนาะเลี้ยบลูบ่ายยินซ่าๆสุบลูบ่ตั้วเปลี่ยนซ่าออกมาเลยตัดเตลีโดขนาดซ่าออกมาเลยเนี่ยช่างเนี่ยนี่เนาะอ่ะเลิกเฉยเนาะยังซ่าเลิกลุโลยาเลยสุตอญาเลยแต่ว่าสติท้าวช่องจีวีเนี่ยเนี่ยสติเลียวเผ็ดผู้ซินซ่านี่ล่ะไม่เปลี่ยนไว้หน้ามาเนาะบลูบ่ายลีบ่เปลี่ยนซ่าไล่ตาก็ปูคว้าออกมาเลยเนี่ยฟาบลังก็တော့ไม่ล้วยอู้ป่ะเนาะซีดีโอยาวกว่ากัมลาตองเนี่ยเปียแวนจีเนี่ยแหละแวนจีรอบเพียงนี่
မှလည်း why 3 by လိုက်ရှော့ပြီးတော့ကျူးသားတယ်ဒါမှမဟုတ် yf တောက်လျှောက်တွေတော့ဝင်ရိုက်ပြီးတော့ဖြဲထိုင်းတယ်ပထမမှလည်း city cause of black ဖြတ်စတမ်လားဒါမှမ angela hagen နဲ့ဝင်ပူးထားမယ်မကွိုင်းနေနဲ့သူအရန်ကြီးမတက်ဘူးနော်မလင်းဝင်လာမလားလင်းကဲသူတော့နဲဝါပြီးတော့နော်မ damage of play ပဲချက်ချင်းတော့ဖြီးချထိုင်းတယ်ဒါတွေပဲပတ်သိမ်း damage ကတော့ရှောင်းရံပုံမှာပဲအကုန် wine ပေးတဲ့နေသားတခုမှာရှောင်းရံနေနေရော fat black ပါလီလီယာကိုပေးလိုက်ရင်လည်းမနော်မကွိုင်းတော့မထက်ပြီးတော့ဆုံးသက်အောင်မလားလို့တော့မလုပ်တော့ပါဘူးသူတော့ target ပဲပြန်ပြီးတော့ focus ကောင်းမယ်နော် target damage လေးကျွန်တော်ဒီ Justin တို့ဘာလို့နည်းနည်းခံပြေးနေသေးလဲကန်တွေးရောနေလို့ကဲတော့သူပါ coin မှာတော့တေးသွားတာဟိုင်းလော်ကြီးကိုပူးပေးလိုက်တာကြီးတော့တိတ်တော့သဘောမကျဘူးဟိုင်းလော်မပြတ်သွားဘူးဆိုပေမဲ့တပတ်ရှောင်းရန်ကြီးကအန်ဂျလာမပါတော့ဒီအတိုင်းပဲဟိုဘက်စပယ်တွေအကုန်စားလိုက်ရတဲ့နေသားတခုမှာကျွန်တော်တတယ်လဲပေးလိုက်ရသလိုနော်ပူးပေးတဲ့ coin လေးပါဒီအောက်မှာထပ်ဆုံးမခံလိုက်ရဆိုတော့choosey first တဲ့ပါပေးလိုက်ရနော်ဝ1000ဖြစ်သွားပြီကဲအဲမန်တစီစတာဘွိုင်းအမားလေးတော့နည်းနည်းလေးတော့မြင်တော့မြင်နေရတယ်ဗျာကဲကိုလည်း black လိုမျိုးပဲတွေးတယ်ဒီလားတကယ်တော့ angela ဝင်ပူးလိုက်တဲ့ choice က high လို့ကဲဖို့ရွေးလိုက်တာကြီးကမားတယ်လို့ပဲမြင်နေပုံမှန်တော့ရှောင်းရံလို့ damage ထွက်ပြီးတော့ဗတဲအကြိုက်ဆိုင်လေးရဟီးရိုးတကောင်ပဲပေါ့နော်သူဆိုရင်လည်းဟိုပြန့်ပြက်ပလေးစီ high လို့လွတ်ကျွေးထိုးကျွေးလိုက်ပြီးတော့သိရမလားဒါကြီး alpha နဲ့လိုက်ကျွေးရမှာနှစ်ကောင်ပေါင်းပြီးတော့ဟုတ်တယ်နော် high လို့ယူပူးပေးလိုက်တော့ high လို့ဘာမှလုံးမရဘူးဘေးကရက်ကြည့်ပေးတော့လွယ်ပြီးတော့ဒါပေမဲ့ bro chain dance silent ထုမှာနော် silent တည့်တဲ့အချိန်မှာသူ့ရဲ့တိုက်ကိုကလုံးဝ safe ဆော့ပြီးတော့နောက်ပိုင်း identify ရလာပြီးစင်တော့အကုန်ပြစ်မဲ့ဒီဟန်တာပဲဒီဟန်တာပဲကျွန်တော်ယုံနေတော့မဲ့ all trust in silent ပဲ blank ကဲဒါပေမဲ့သူ့ဘော damage တွေရှောင်းမရအောင်နော်ချက်ကြည့်ရမှာပြီးတော့တစ်ဖက်ကလင်းနေနော် phobia တွေဆိုတော့ harry တွေ harry တွေ hanabina ကတော့ပြီးတော့တိုးမှာပဲနော် city ရဲ့ lily ရလည်းရှိတယ်လည်းပါနေရဆိုတော့ lily ရလည်းပါတယ်တိုးလာတော့တိုးခံတော့အဲဆိုင်လန့်ဆိုမှာတော့ဒါဒီကောင်းလေးပညာမပြရတော့ကြာပညာပြရင်ဖြောပြရင်အေးလေပညာပြရင်ဖြောပြရင်လေမလို့တာတော့ကြာဆိုင်လန့်နော်ဆရာသမားကဲဆိုခုလောနေတော့ပွဲနဲ့ငြိမ်နေတော့မှာပဲနောဝကတော့ကျွန်တော်မက်သစ်စီဘက်မှာတော့2000လောက်တော့သွားတာနေတာတွေ့ရတယ်ဗောနော်မက်သစ်စီ 2.0 တော့မဟုတ်ဗောနော်မက်သစ်စီပဲဗျာတကယ်တော့မက်သစ်စီ 2.0 ဆိုရင်နာမည်ချိန်ထားတယ်ကဲဘာမှာတော့အပေါ်လန်း
Polan lagi kan ni ni lah. No, hanapi lain tu lah. Nenek ni lo, fikir ni. Kosong pula dah cair lah dah. Nampak lor, demi kah mabau pun. No, ubah macam zaman furi baril le. Tung no tung lagi esok. Macam subah lagi si ni karaz lor. Zebi tua tu le. Piankan hana ni. Sebi mampu dah le. Jadi dah macam tu lo beli lah. Tapi macam silent sebi ni macam no. Macam lo yang mana. Oh, eh semua orang silent alam itu dia. Sorry, goling hanapi yo. Tepuk mu tu ni lo. ไอ้สกัดตีอ่ะเดี๋ยวพ่อเขาบอกที่ว่าไซน์แล้วเราไม่ตีเราคลูรีอาไปวิ่งแค่ไหนเลี้ยวแทนในพิษลูรีเราประเดี๋ยวเราไซน์นี่รู้ไหมน้องมาควายตัวนี้เราเนวาบีเอฟเอาเราเดาชอบเราเว้นบูเบบีเราจีนี่ไม่เป็นไรแต่พังเราได้ไม่กับยาเลยเนาะไอ้มาจัสตินตีมาลูกไหมน้องส่งเราเลยลูรีดามะชัดชัดเนี่ยเว้นเข้าไว้เนี่ยมาเปียตัวเลยเช้าเย็นเราปาเซลีเราเปลี่ยนไปเลยเราวันฟอร์วันทรีฮีโร่เกตกองตะกองทรีไทยเนี่ยมาทำมาโฟบีเอไวเอฟจ
ကပူးပြီးတဲ့ကောင်မှာလိုက်ပြီးအထူးသဖြင့် Justin ပေါ့နော်သူ Justin မသေးခင်မှာသူ Black Shoe တွေပါစီးပြီးတော့ damage အပြည့်ကပေးခဲ့နိုင်တာဆိုတော့လေရှောင်းရံလေးတစ်ခါမှာထပ်တော့ရလာရင်လည်းပဲ blue ပဲ passer နောက်ထပ် tartel လေးပဲထည့်ရအောင်ပါဆိုတော့ Mike to see စင်ပြင်းနေတော့မှာပဲနော်ကဲပေါ်လန်းလေးကတော့စင်ပြေဆိုပေမဲ့ဒီမှာ mega tower ဆောစီလာ try me ပေးရပါပြီကဲဆိုတော့မရှောင်းရင် ever speed ရိုက်ပိုင်းနဲ့တော့ဘတ်သွားသေးတယ်အလဲလမ်းမှာတော့ဒါ first tower ကြီးပေးလိုက်တဲ့အချက်ကြီးကတော့သဘောတော့သိမကြောက်ဘူးเนาะအဲ့မှာတော့ opponent ကโกလင်းရောတော့ pressure ပေးဖို့တွက်လာပြီ silence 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 ပြန်ဖတ်မှရမယ် flicker နဲ့ slow fat ပေးထားတယ် zamafo တွေကြာမှာ silence လို့ zip ပြီးတောက်လျှောက်တွေတော့ထုနေတော့မယ်ရှီးတွေလည်းအများကြီးတော့ရှိပေမဲ့နောက်ဆုံးမှာတော့ damage လုံးလုံးတော့ပေးနိုင်သွားတယ်ပေါ့เนาะဆိုတော့ zip ရဲ့လက်ချက်နဲ့တော့ silence အသက်ထွက်သွားရင်လည်းပဲ opponent မှာတော့ first tower ကြီးပိုင်းတော့ဘာဖြစ်ဖြစ် silence ချိုးပေးခဲ့တာလေးလဲအဲရှိပါသေးတယ်ဆိုတော့ recover တော့ဖြစ်တယ်ပေါ့လေ tower တစ်လုံးတော့ပြန်ယူခဲ့တယ်ဆိုတော့ကိုယ်လည်းပြန်တော့ပေးရမယ်နေတူတယ်ကဲတော့လဲမစ်တာဝါရီရောအပေါ် first tower ရောထပ်ပေးအောင်မယ်ဆိုလို့ရှိရင်တော့ဒီစားပွိုင်းရိုင်းချင်တော့မကောင်းဘူးနော်လိုလီတာဟနာပီ12လုံးဆိုပေမဲ့ရိုင်းပြတ်သွားလို့တော့မရဘူးတွေ့လားခုနကရှီးတော့တက်တယ်ဆိုပေမဲ့တော့တစ်ဖက် damage ပေးလို့ရှိရင်အရှီးရာလည်းမလောက်ဘူးဆိုတော့အပွဲရိုင်းပြတ်နေမယ်ဆိုလို့ရှိရင်တော့ဟနာပီလိုလီတာ12လုံးလည်းအဲ့လောက်ကြီးလုံးဖြစ်တော့ပေါ့ပြင်တော့ပူးဝေးစရာအန်ဂျလာရှိနေတယ်အန်ဂျလာလည်းရှိတတ်ပေးဦးမှာဟုတ်တယ်ရှိရအများကြီးဖြစ်မှာဗျအန်ဂျလာနဲ့လိုလီတာနဲ့နှကောင်ပေါင်းဟန်နာဘီကိုမဟန်နာဘီကကိုလို့တဲ့ basic item 3ခွက်တော့မရတော့သေးခရိုဇင်ဆိုင်ဒီမွန်ရက golden step လိုတယ်ပေါ့နော်အဲ့ဒီနဲ့3ခွက်ရမှသူ diamond output ကထွက်ပြီးတော့ပြန်ဟဲလို့ရမှာပြင်လဲ light steel ဘာညာလေးပါလေးလဲနည်းနည်းလေးတော့ထည့်ရမယ်နဲ့တူတယ်ဒီလားဒါကြီး hash hash glory ဘိုင်းနဲ့ပြစ်လို့ရမယ်နဲ့တူတယ်အခုမှ item 2ခွက်လိုတော့လိုသေးတယ်ဒီဟန်နာဘီကလေကိန်းတော်တော်ကြီးသွားမှရမယ်မိနစ်20နောက်ပိုင်းဆိုရင်တော့ကျွန်တော်တို့တင်းစတာပွိုင်းဘက်ကိုတော့ပို့သဘောကြတယ်ဗောနော်ဒါမှမဟုတ်တစ်ဖက်ကတော့ damage output အရင်များပြီးတော့7မိနစ်ကြော်ကြော်လောက်နဲ့အန်လိုက်မယ်ဆိုတော့မပြောတယ်အခုဆိုရင်လဲ silent တောက်လျှောက်တွေတော့ပြန်ထူထိုင်းတယ်မဇီဒီမဲ့တော့မဲ့နေပြီးတော့မလင်းဝင်လာမလားလိုလီတာ blast တွေပါတယ်တစ်ဖက်မှာ cost of blast ချိန်ထိုင်းတယ်မဲ့ glory power ခင်းလာတယ်ဆိုတော့ဇီဒီသွေးတော်တော်လေးနည်းနေပြီးတော့အဲ့မလင်းနေနေတော့ဘတ်လိုင်းတွေကိုဝင်တော့တမ်းမဆော့ပလိတ်တွေပါတယ်ဖြီးပေးမတစ်ဖက်မှာ referral line ကြီးနဲ့ဟီအင်ဂျလာလည်းဝင်ပူးပြီးတော့ silent လုံးဝကိုအသက်ရှင်နေတော့မဲ့နောက်မှာ ever speed ကပါထက်ကလော်လိုင်းနဲ့မဲ့ကံမတည်တော့ဆိုတော့ hooking နှက်ကောင်ပြန်ရလိုက်တယ် bro mathis အဲ့လိုမပိုင်မဲနဲ့တော့ tower diving ကြီးသွားမလုတ်တင်ဘူး zip လဲဒါကျတော့ကောင်းကောင်း damage မပေးလိုက်နိုင်ဘူးပေါ့နော်တိုက် trust me တိုက် silent ချိန်ရောက်လာလိမ့်မယ်ဟုတ်တယ်နော်ဒီဘက်မှာ turn around နေမဖြစ်ကုန်ပြီးတော့ကဲဒီဘက်မှာကျွန် first low ပေးရတော့မယ်နေထိုင်ဖြစ်သွားပြီ my tc မှားတာမှားတာဆိုတော့ low တွေပါပေးရပြီเนาะဆိုတော့ဒီဘက်မှာလေ hanabi ပြစ်ချက်ဒီဘက်မှာကျွန်တော်ရှောင်းရန် alpha low တွေပါတောက်လျှောက်တွေလှုပ်ထိုင်းနေမယ်လင်းနေနေလဲထွက်ဖို့အတွက်လိုနေသေးတယ်ဆိုတော့လေ retribution ပေါက်လို့ရသွားလားအော်တိုက် fi ပြတ်သွားပြီโอ้သွားပြီဗျာဒီဘက်เนาะ justin zip ပေးတဲ့ damage တွေဘလို့မခံနိုင်တော့ပဲねကျွန် low မပြီးခင်လေးမှာချောင်းရတိဆုံးဝိုင်းနဲ့ပဲ first low တော့ might the see ထည့်ပေးလိုက်ရပြီ။အော်သူ hero ရင်ချလိုက်ရမှာပြီးတော့ lorry ရပြန်ပြီ။ lorry ကိုတွားပြီးတော့ကျွန်တော်တို့မဲလိုက်တဲ့နေရာတခုမှာတော့ matthew see ဘက်ကတကွက်ပြန်ပြသွားပြန်ပြီပေါ့နော်။ဆိုတော့ lorry လေးလေးအလေးရောက်မှလည်း network ကလည်း matthew see ဘက်မှာရှိနေတော့မယ်။အဲ့မှာ zama phone နဲ့ပေါ်လာမှာ dead တွေ hair နေပြီ zippy ဘိုင်းဝမ်းလား angela ဝင်ပူးပေးထားတယ်။နောက်မှ lolita ပါပေးထားတယ်။နောက်မှ zippy နဲ့ flick ကခုံဆိုင်လက်အနေနဲ့ကတော့သူအရင်ကြီးတော့ light ပြစ်လို့မရတော့ဘူးပေါ့နော်။သူ cyclone လေးနေပြီးတော့ပြေးသွားတော့ပို့လွတ်သွားတယ်သိမလား။ဟုတ်တယ်အဲ့လိုတော့သွားလုံးလို့မရဘူးဘိုင်ဝင်တာဝါလည်းသွားဖြဲတာကြီးလင်ရလည်းနောက်ကျနေရတာကြောင့်လည်းပါတော့ပါတယ်ပေါ့နော်ဘတ်အန်ဂျလာတွေကပူးပေးလိုက်တာဆိုတော့လေကဲဒီ first law တော့ဒီဟိုင်းနဲ့ပဲပြီးသွားမယ်လို့ထင်တယ်ကဲဆိုတော့အဲ့မလောအနေနဲ့လဲလမ်းမယ်လို့လာနေတယ်ဒါပေမဲ့ glory ပဝေးပါညာခင်းပြီးတော့လေ first law ဆိုတော့လေကောင်းကောင်းနဲ့ဟန်နဲ့လုံနိုင်တယ်ပေါ့နော်တစ်ဖက်မှာကန်နေတဲ့ဘတ်လိုင်းနဲ့ဝင်ပြီးတော့ဓာတ်နဲ့ထိုးမလို့ပြဒါပေမဲ့လေအကုန်လုံးတော့ကြည်ပေးနေရဆိုတော့လေ law ကပြီးသွားပါပြီဆိုတော့အပြန်တာဝါတွေအကုန်လုံးတော့ရလိုက်တယ်ပေါ့နော်မက်သစ်စီးနေနဲ့တာနေတော့ဖိထားတော့ကျွန်တော်ပြောခဲ့သလိုပဲလိတ်ကင်းကိုလုံးဝပြီးသွားလို့မရဘူးဒီဘွဲက
ပေါ်မှာတော့ second tower လေးတလောင်းထပ်တော့ရမယ် network 8000เนาะဆိုးတော့မဆိုး9 minute network 8000များတယ်ပဲပြောရမှာပဲเนาะဟုတ်လားဟာနာဘီပြီးရတော့ပြီးရမှာပဲအေးပြပြရပြရအဲ့ဒါတော့မထွက်သေးဘူးတည်းထွက်ပြီးတည်းမသိဘူးနေနေအသိဆိုတော့ तू ပါမယ်ဆိုလို့ရှိရင်တော့ငါ second လောက်မှာပါဘယ်လား timing ခေါ်ကြည့်တည်း silent ဘယ်ချိန်လောက်မှာ edit ဖြစ်မလား15 minute ပေါ့ okay 15 minute ဆိုအဲ့ဒါ4ခွက်လောက်ပါ4ခွက်လောက်ဆိုပြစ်လို့ရရဟာနာဘီက okay 15 minute guys CD a record တော့ပြရတယ်။ဟိုရ YF ကလည်းတိုင်းเนาะတိုင်းတဘာတော့ရှိသေးသလား။ဟုတ်တယ်เนาะမဆော့တာဘလောက်ပဲကြာ။ဆော့တာဘလောက်ပဲကြာကြာဘလို့တဘာတော့ရှိတယ်။တဘာတော့ဝါတော့လောက်ပြန်ဆော့လိုက်တာနဲ့လက်ကပြန်မှန်လား။ဟုတ်ပါ။လက်မှန်တယ်။ဒီမှာလည်းသူ coin ကို pressure ပေးပြီးတော့ထိန်းထားနိုင်တယ်ဒီလား။ပုံမှန်ဆို high low နဲ့ phobia က high low ကနင်းရမှာဒါပေမဲ့ YF ကအตาစီးနဲ့ဆော့ပြသွားတယ်အောက်လန်းတော့။ကဲSo first lot PY now မှာတော့ခွီလုံးဝပေးမစားဘူးเนาะခွီဝေးတွေကိုဝေချင်းဝေချင်းပဲရှင်းဟိုင်းနေပြီးတော့ကဲ10 star point ကိုတော့ network တော်တော်ကြီးပိတ်ထားနိုင်တာလေးလည်းမြင်ရတယ်ဗျတွေ့လားခွီဝေးပေးမလာဘူးဒီဘက်ကိုချမ်းအဲ့တော့မတရှိတန်တန်မတက်လို့ရှိရင်တော့မစားနိုင်ဆိုတဲ့ပုံစံနေဖြစ်ကုန်အမှန်ပဲစီပီအာဒိုင်ဒမစ်များနေเนาะ Holy Crystal ပါပါလာသေးလားခုနကြည့်လိုက်တာရတာဗောအာပြီးတော့သူ့ရဲ့ talent ဟိုဟာနော် discount talent တွေဆိုတော့ item 3ခွက်လောက်ကတော့ဒီချိန်မှာ AC thread holy crystal လို့ဈေးကြီးတဲ့ item တွေမှာပါရတော့အားတိုင်း link ကလည်း BOD နဲ့ရောကျော်ကန်လည်းထိုးမှာဒါနဲ့ကဒါမှမဟုတ်လောက်အောင်ပေးမှရမယ်အနာပီပြတ်မပြတ်ပဲကြည့်ရမှာနော်ဟာပြီးမားပဲဟုတ်တယ်ဒီဘက်မှာဘယ်လိုပြောမှမှန်ပါချောင်းရံအဖြစ်ဒီဘွဲကဘယ်လိုပြောတာတော့ပို့ပြီးတော့ဟွာကြရတယ်ဗောနော်ဘယ်လိုပြောရမလဲတမတ်ကြရတယ်ဟန်နာဘီပြတ်မပြတ်ဆိုတဲ့အပေါ်မှာမူတည်ပြီးတော့ဒီဘွဲအနိုင်ရှုံးကွဲရအောင်မှာဒါကြီးဗလန်11မိနစ်ရောက်ပြီနော်15မိနစ်နော်15မိနစ်ဒီ second law လောက်ဗောနော် second law စာဖန်တာအွန်လိုင်းမှာအွန်လိုင်းမှာကြည့်ရင်အွန်လိုင်းမှာဒါကြီးစိုင်းလောက်ပေးဖန်တာဒါကြီးဟမ် test speed ကတော့များနေပြီဟန်နာဘီက damage drop ဖို့သူ leaf it raw အဲမရောလို့ပါလို့လိုမယ်ရောဖြစ်ဖြစ်နော် heavy device ထူအောင်မှာဆိုတော့ CF ဖြစ်ဖြစ်သွားမှာရင်းစီးရမဲ့လေးနဲ့စီးရမဲ့ကတော့ပိုအင်းကအားပြောမလို့စီးအာမဟုတ် raw လဲလိုတယ်ဒါစီးရနှစ်ခုလုံးထည့်ရတော့အကောင်းဆုံးပဲဒါပေမဲ့စီးရမဲ့ကတော့ပိုအရင်ဆုံးထည့်တင်တယ်လို့မြင်တယ်defend ရတယ်တော့သွားမယ်မထင် defend ရတယ်သွားလဲဟို black wing တော့သွားလို့ရနော် shield တော့ကဲပြီးလိုက်ပဲမိသားရင်ပြီးရမှာပဲနော်သူတို့ line ရနေတာဒီဘက် twitch ချဖို့ကမလွယ်ဘူးဖင်ပွင့်သွားလိမ့်မယ်ဟန်နာဘီက silent sign to the land sign land မလီအနေနဲ့များလိုက်တာသားကြီးရယ်မသိဘူးလေအဲ့တော့မသိဘူးမဟုတ်တိုင်းလဲတစ်ချက်ချက်မှားဝိုင်းလေအဲ့ဒါအပြောင်းလဲဖြစ်သွားနိုင်တယ်နည်းနည်း second tower လေးနည်းနည်းကြော်လိုက်လို့ရှိရင်တော့သားကြီးထုမှာအပြင်ထွက်ပြီးတော့ကောင်းနေရကဲနော် second law mega lama ဆိုတော့ tower win drive မလားနော် might to see ရရဲ့ mega law ပဲယူပြီးတော့နောက်တက်တော့ထက်ဆောင်မလားထက်ကြည့်ရကဲဆိုတော့ဆိုရင်တော့ hanabi ပြစ်တာတော့တော်တော်ကြီးခံပါကဲဆိုတော့လောဘာညာဝင်လာပြီပေါ့နော်ပြေးရိုက်တယ်မေဂါတလန်ရဖို့ကတော့များတယ်ပေါ့နော်တစ်ဖက်မှာလဲ cost of black ချိတ်တချိတ်တန်းမနော်မဟန်နာဘီတောက်လျှောက်တွေတော့ပြက်ခွဲနေတယ်မနော်မလဲကန်အပေါ်မှာလဲတိတ်ပြီးတော့သူစိတ်မဖြစ်တော့နောက်ကိုတော့ပြန်ပတ်လိုက်တယ်မေဂါတလန်ကတော့တေးကြပါတယ်ကျွန်တော်အပေါ်လမ်းမှာလဲထက်ရတော့ဆိုတော့တို့နှစ်လမ်းရလိုက်တယ်ဆိုတော့လောကတော့ကျွန်တော်တို့တန်းအန်ဖို့တော့မဖြစ်နိုင်သေးဘူးပေါ့နော်အဲ့လိုမျိုးလေးသားကြီးနဲ့နဲ့ပြီးတော့ချရင်ရောအဲ့လိုပဲနဲ့ယူရမှာပဲเนาะသူတို့မပိုင်မဲနဲ့တော့သွားချလို့မရအောင်ချိန်မှာမေက3လမ်းလောက်ဖိုင်းထားနိုင်ရုံမစိုးမိုက်ဒစ်စီတွက်အောင်လမ်းမှာတော့နောက်ထပ်မေကတလဲယူဖို့တော့ကျန်နေသေးတယ်မနော်ဆိုင်းလန့်လာကောင်းအောင်မလားဟိုဘက်မှာတော့ quiet refer the light ကိုဖွင့်လိုက်ပြီဗျာเนาะဆိုတော့ glory ပတ်ဝေးပါညာတော့မတုံသေးဘူးအဲ့မှာအောင်လမ်းမှာလည်း creep ပါရတော့အကောင်းဆုံးတော့ရှင်းရတာဆိုတော့မိုက်ဒစ်စီဘက်တက်လို့မရအောင် lolita bless 3 man stand လာလေခဏတဖြုတ်ပဲဆိုတော့အတားလေးပဲပြန်တော့ဘတ်ခွင့်ရပါတယ်ဆိုတော့30 minute 40 minute ထားပါတော့เนาะကျွန်တော်တို့ game ရတော့တော်တော်လေးတော့ကောင်းနေတော့မဲပေါ့เนาะကျွန်တော်နှစ်ဖက်လုံးစိတ်ဝင်စားဖို့ကောင်းတယ်ဗျာဒီနေ့ကဒီဘက် match of the day လာသားရေဒါပဲရှိရအောင်ဒါပဲရှိတာပဲ bro match of the day ပဲဒီဘက်ကကဲ hanabi iron 4ခွက်เนาะတော့ဖူးရပါတော့ပါတော့ yeah hanabi iron 4ခွက်ပါဆိုတော့ rose gold ထည့်လိုက်တာပဲတာကြီးသူဆေးဖြစ်ဖို့ရင်လမ်းယူလိုက်တာဒီလားရှီးတွေပါနေပါအောင်လို့ကောင်းပါလေ rose gold လေးလဝင်းတော့မသွားပါဘူးเนาะဟို super market လို့တိုက်ကိုထင်တော့ဟိုအောင်သွားမယ်မထင်ဘူးမင်းဆရာသမား angel ရှီမှာ glowing one effect ပါတော့じゃတော့နှာခေါင်ပေါင်းပြီးချလို့ရှိရင်တော့ sea effect ကမလိုတော့
Robert ထဲနေ Robert ထဲလိုက်တော့ Blade Armor နော် Dominion Ice တည်နေဆိုတော့ရအဲ့တော့တင်းရဲ့အခြေအနေပေါ်မှာ Moody B Ice Big ကတာဆိုတော့လေကောင်းပါတယ်ဟိုအင်ဂျလာရမ်းမှုနေတော့သူကိုယ်တိုင်စီးရဘက်တွေထည့်ပြန်ရမှာသေးလားမှန်တယ်ကွာအင်ဂျလာလေးကလည်းဘာပဲဖြစ်ဖြစ်တခါမှမတည်တာဘူးဆိုတော့စူပါဘန်နေနေရတော့သူနည်းနည်းလေးတော့ဝါပြတယ်ကဲစချပြီကဲအော်တိုက်ခေါ်ဆော့ဘလက်ကဖိုင်မန်နော်အေးလင်းနေတော့ဝင်လာရုံပဲနောက်ဆုံးမှာဆိုင်းလန့်မှာတွေ့တော်လေးနေဝိုင်းတယ်မနောက်ဆုံးမှာတော့လင်းဒမ်းမင်းနဲ့ပြောက်သွားလေးကောင်တော့တည်သွားတယ်ကဲကွိုင်းမှာရှုံးဝိုင်းတယ်ပဲငါးကောင်ထင်းဝိုက်အောက်ဗျာစူပါကန်တော့မင်းနဲ့ကဲဒဘကီတော်ရီရီကောတွေပါတောက်လျှောက်တွေပြရင်နေပဲတခါတည်းပဲအနိုင်ရရှိသွားကြတာပဲဖြစ်ပါတယ်ကဲကြောင့်မက်သစ်စီးနေနေကတော့နောက်ဆုံး last birthday ဟာ ZD ပေးတဲ့ Cost of Blood Fine Man ကြောင့်မလို့နိုင်သွားတယ်လို့ပြောလို့ရတယ်ရှေးရကောင်တွေကဒမ်းမေးပေးမှာတော့တိုက်ရယ်စောင်းသွင်းနေတဲ့ဟန်တာဘီကဟမ်ဘလို့မှာဒမ်းမေးမခံနိုင်ဘူးဒမ်းမေးမခံနိုင်တော့ last birthday ကမှားတယ်ဘလို့တကယ်ဆိုတော့ကိုယ်ကိုယ်တိုင်သွားချတာမျိုးမဟုတ်ဘဲနဲ့ defensive နဲ့ပဲဆော့တင်တာဒီဘွဲကအဲကြီးကြီးကြီး guys